口が痛い。あなたが口が痛いな。おー、ちょっと、早くの目に立った天下地点か。ああ、おち、今まで、俺、ジャンルまで、どのぐらいか。こんなに、いわゆる、死で、どじょうや、ばかり。ばえ、どれ、あ、ペーパーで、ちやんが、たてたら、まてば、おかや、まてば、ね、が、た、ペンで、ね、が、おばえ。ばえ、ね、ばえ、ばれ、ちや、で、ご、ちゃの、ちや、かみろ、ね、が、ပါကေတော့တဲ့ခြေရကိုသူကခြေရခံလိုက်နောက်တော့သူ့ဖေကသူ့သားစုံစမ်းလုပ်ရင်ဟိုဘအင်းကျော်ခုဒီဘအင်းကျော်ဝင်ရွာပင်မဝင်ရွာထဲဝင်ဖရာသီဝန်ကြောင့်သွားလှက်ပတ်ပြီးသွားလိုက်တော့ဟောနောက်ကသူ့သားလေးကလိုက်လာရောညတ်ခေါ်ဖရာတပီတော့သားလေးဒီခုနှစ်နှစ်ရွယ်ရှိပါလေဒီဖရာတပီတော့ရဲ့ခြေရကိုသူတိရဲ့ခြေရနဲ့ကြွကျင်နေမှာတော့တန်ကလေးဖြစ်ပါဖရာလို့ကြောက်တော့ဖရာကိုတော့မြတ်ကအဲသူရွယ်မင်းသားဒီဒီဒီမမနင်းနဲ့ခြေအောင်ခနဲ့မိစ်တဲ့ကွဲ့ဒီလိုမြေကြီးပေါ်နင်းနဲ့ခြေရရင်မဟုတ်ကောင်းကင်တက်သွားတော့ခြေအောင်နေမာတဲ့ပုဂ္ဂိုလ်တွေရှိဘူးတဲ့သူတွေညက်ခေါ်ဖရာကောင်းရင်ကခြေအောင်နေမာတဲ့သူကဖရာတပီတော်အတ္တနာတဖြစ်အတိတ်တကြောင်းပြန်ပြောင်းရင်ဟောကြားတော်မူကညက်ခေါ်ဖရာလို့ကြောက်တော့ဖရာကိုယ်တော်မြတ်ကအတိတ်ပရဏတိယအစရှိတဲ့ခင်ကျွတ်တို့အတ္တမူခိလို့ခေါ်တဲ့ဘလူးမတယောက်ရှိဒီအတ္တမူခိခေါ်တဲ့ဘလူးမအပြင်ဝတ်တော်ဝင်နမင်းကြီးရဲ့အပိုင်ကားပြီးချင်းခါရအပိုင်ကားကဘယ်လိုပြီးတယ်လဲတည်ယူသလား73မိုင်မိုင်ပေါင်း120တဲ့အဲ့ဒီနေရာရောက်လာတဲ့မြတ်လူကြီးအကိုဖောက်ပြီးတော့သားတော့ဒီကလေးပုံသားလေးကခကြီးသွားအတော်ချောအတော်လှเออตุนคองเนี่ยก็แลตวยงานคองเนี่ยมาใส่เนาะตุมะซะลิงก็แลละไล่ตาตาจีนี่เนาะอเมบลูมาหละรอฉิ้งม้อเนี่ยอยู่ตะลาบ่ได้ตุตัวโจกขาไปตุเปียงละรอจอกขาพ้นฮันเนลุสีเรลุมะโซเรลุไอ้จีเรลุมะตุตั่วตงสรอตุอวาด้วยปุงลาด้วยเอ๊ะตะโนจากุยจุยพี่รอละแกยามาနေပါထိုင်ပါများလာတော့သတ်တန်ဒီခကိုလာလေထဲလာဖွားရောသတ်တန်ဒီခကိုလာလေထဲလာဖွားတော့တက်ရောက်ချလေးမဝင်ငါပြမထားနေပါနဲ့နမတိတ်ချပါကွယ်မသွားပါဘူးဒါမင်းမင်းလို့ကြုတ်ချီလုံးလားတိတ်ချတယ်ကြောင်းနေဘုန်းကြီးနေကြုတ်မရှိရင်တော်တော်သားဖပိတ်ခဲ့မှာဟိုဒီကြောက်ဖြာကြောင်းနေခန်းကြီးပေါ်တော့မြတ်ကိုလာရဲ့ကျုပ်ချီလုံးလားတိတ်ချတယ်ကျုပ်မရှိရင်တော်တော်သားဖပိတ်ခဲ့မှာဟိုဒီကျောက်ဖြာလုံးလေးခန်းကြီးပေါ်တော့မြတ်ကိုလာရဲ့အဲ့ဒီလိုနဲ့တရားနာဘုရင်တန်ရဲ့ဘလူးမကချာဖွေတွေးတယ်ဒီလိုချာဖွေတွေးပြီးတော့လာခဲ့ရမှာဥပါရိုက်နေပါထိုင်ပါများလားတော့ဖေဖေတဲ့ဘလူးမကြီးနဲ့မနေနဲ့လူတို့ပေါ်တဲ့နေရာသွားကြပါသို့ငါသားလူလေတာရဲ့မင်းကိုကိုလာလဲဆလာပေါပြီးတော့သူ့ချိုတိုက်ကျွေးတဲ့အမေပါတာရဲ့တရိတ်ဆောင်ဖြစ်တဲ့လူဒီဖြစ်တဲ့မလူဒီဖြစ်တဲ့ကိုမွေးထားတဲ့တာသမီးကိုအင်မတန်ချစ်ကြပါတယ်တာရဲ့ဒါကြောင့်တာရဲ့မင်းဒီလိုမပြောနေနဲ့ဖေဖေတဲ့ကျုပ်တော်မနေခြင်းဘူးမမေတဲ့မမေမှာကျုပ်တော်လူသားတွေလို့ဘာဒီပိုင်ဆိုင်တာရှိတုံးခဗျာမတာလူကလေးအမေမမင်းတို့ချူတုံဝသာမရှိဘူးတာရဲ့ဒါပေမဲ့လို့အမေပိုင်ဆိုင်တဲ့မြင်းနေရအမေသိရင်ငါတန်းရမှာကွဲ့ဒီနေရာကနေဟိုနေရာရောက်အောင်ဒါအမေပိုင်ဆိုင်တဲ့မြင်းနေရကွဲ့လို့လည်းပြောလိုက်ပါရောတရားနာဘယင်းတိုင်သူ့အဖေကိုတအားသူထောင်းမိပြေးတာဟဲ့လိုက်လေဝေးလေပြေးကြတာတွေမပြီးနိုင်တော့ပဲပြန်တကြည်ပဲအမေကိုတလားရင်တော့ဖော်လျုံလုံးပြန်နေပါလားဟာကေတာတော့မေမာလေးအသေးကလူလွမ်းမှုဒီလေးဒီရနေရမလေးဩပြန်လာလေအမေတော့လို့မျောနေဘလူးမောင်ပြထားလို့ထော်တော်နေနေအကြောင်းညံလန်းလည်းလင်းနဲ့ပန်းကချောက်ခွားပဲ
တကယ်ပြီးသွေးလို့မအင်းလူလီအသွေးရခါပူနေပါရမေတာလျာဝနောင်ရင်ဘေခမ်းမြင်းရင်နိုင်မပြေကြောင်းကပုံလို့တန်ရုံးမင်းနေတဲ့မယုံနိုင်မေတိုင်းငါတရုံမြည်ကြီးချလို့အမေလိုက်နိုင်မှာဘူးအမေဘဝတတိကတေးဖို့ရပဲရှိပါတယ်ကွင့်ငါတန်းလို့မရှိရင်အမေသိရမှာပါကွင့်ရှင်းပုတ်ပင်အချင်းမလားတင်ရမယ်မင်းမအချင်းမကြောင်းနဲ့ဘလူခဏမအချင်းမကြောင်းနဲ့ဘလူခဏမအထူးတရားတေးဝီဒီလိုကဝတ်တုံးရအမိခါသားတွေဝီကြည့်နောက်ဖုန်းဖြစ်ပါသေးတော့အိုးဒီလိုဝတ်တုံးရလူသုံးရသတော်မယ်နေနေဘလူမာကြီးတေးတာဟဲ့ရင်းချောက်ကွဲတေးတာအသိန်းသလုံးကြီးဖယူဖယဲကိုယ်ယောကာယပြီးတေးသွားချာတာပါအေးမိအမေလဲသွားပြီကွင့်မင်းကတတ်တတ်ပြီးတော့ဒုထခေါ်နေလို့နမေးအတမုခီဘလူမာကြီးမင်းတို့ငါယူယူမရပါဘူးတရားနာတယ်မင်းတန်းလေးခွနေတဲ့ထူပါအောင်တော့လားဓမ္မဟေးမင်းဘဝတွင်ငါယူယူမရဘူးတို့တာဖာပေါ်ပြီးပွင့်လို့ထူပြီးတော့ဟောချေရာကိုလိန်မာတဲ့သူငယ်တယောက်ရောက်နေတယ်လို့ဘယင်တော်ဥတည်မိကြပါအေးအမောင်ဖေဟာမင်းပါကညာတဘာမဖေရကျွန်တော်မြည်ဒီစနေကြကခိုးရပါပြပြီးကိုခွင့်နိုင်တဲ့ပညာရှိတော့ပါခင်ဗျာအေးဒါဖြင့်ငါထခါသားတော့ကွဘာမတမင်းရတော့မခါသားနိုင်ပါဘူးခင်ဗျာတနေ့တနေ့ကိုအသပြာတထောင်ပြီးမှခါသားနိုင်ပါပါခင်ဗျာတနေ့တနေ့ကိုအသပြာတထောင်ပြီးမှခါသားနိုင်ပါပါခင်ဗျာအသပြာတထောင်သားလုပြီးတော့လာခဲ့ဟဲ့မင်းကြီးများဒါဖြင့်ငါထခါသားတော့ကွဖေရတော်မလာပါဖေရယေရနာတိုက်တခိုးဖောက်ကြောင်းပါဖေရအေးဟဲ့မင်းကြီးမြဖေရငါကိုရောမင်းကြီးကြည့်ရယေရနာတိုက်တခိုးဖောက်တဲ့မပူနဲ့ကွငါချီမှာအတပြာတထောင်သားလုံနေတဲ့ဗရကုဒလမန္တဝရှင်းတော့ရောက်လာကွဘာလာရောက်ကြောင်းပါဖေရကြည့်တော့ရောက်ရင်အမိန်တော်မှမကွမင်းသိအောင်ငါမရင်အင်းမြောတို့ယေရနာဒီမှာခိုးတယ်မမသိအဲ့ဒီတော့ချေရကိုလိန်ပါတယ်ဆိုတော့မွေးအလှကြလာပြီဘလူးလုံးမလဲမလာပါဖေရနဲ့အတော့ကြက်တီမြမထားလို့လားဖေရဒါတော့ဘောကွအတော့ကြက်ဆိုတော့နေရောညာရောမအိတ်ဖဲတော့ဘယ်နည်းနိုင်မှမလဲသူတို့အိတ်တို့အလစ်ခိုးရတယ်လေဒီပါရဲ့မလာပါဖေရမလာပါဖေရဒီလိုကြောက်ပြီးမင်းအိမ်တကားကို300ချင်းဒီတန်း300ပတ်တခိုင်းအထက်ရောတရားကြီးနဲ့တင်းတူကွာမြေတော်နာမည်ရောလက်သက်သက်တော်ဒီပြတ်သက်ဒီရဲ့ပြတ်သက်သွားတာပါလား။အိုးတိုင်းလူဒီသားလူများကတော့သားတို့ငါပြုံးနေတာကြောင့်မင်းကြိုက်မဟုတ်တော့လို့ချိန်မရင်နဲ့ပုံလားသူတို့ကိုယ်နိုင်ပြီးပြီးလေးခုံး၍ငါတခုံးခန်းနိုင်တော့ကိုယ်လုံးလဲခူလိုက်ပါရော။မထောင်းနဲ့ဒီချိန်မရင်မထောင်းနဲ့ဒီပုံလားနေနေမင်းသားလေးတက်တက်ပြီးတဲ့ရှင်မင်းနဲ့ပုံတော့ပြီပြီတော့တူရင်နဲ့ဖောက်တင်နဲ့အာလက်နဲ့ကိုးပါနဲ့ရိုက်လိုက်တာဟောနိုင်ရင်ဒီမလကကျွတ်သေးရောဒါကြောင့်ဒီခိုးမှုဒီတေရပါတယ်ဆိုတဲ့တခိုးစုံတွဲတေဖိုးပွဲတဲ့ဇာလနိတိတောင်းပါတယ်ဒါကဘာလုံးမှများတက်တာခန္ဓာကိုယ်ရှင်ရပါသည်အလုံးဝညနေညကြောက်လာတယ်တရားနာပြည့်တည်ခါလာကြပါစေ။အိပြပို့ကြပါသူအတ္တတိပြောနေပြခေါ်နေရတဲ့ကသမုံမကြပင်အတိတ်နဲ့လေကြည်တည်ဖို့မုန်းပြီးတဲ့ပြည်လိုအတိတ်ကြီးမိမိတို့အိမ်ထဲဆန္ဒလို့ဤဝတ္တနုသိခံရတာကြရရေတော့ဤဝတ္တနုမိတ္တရေပခဆက်လိုက်မယ်။ဒီဝရနေဝေးကပြည့်စုံစိတ္တသီကံမြေမျိုးသူသိနေပြဆန္ဒသွားခင်းမန်သွာမနေပြမနေရောညံရဒီမန္တိသာသာဘာဗျာ
야, 이래, 이래, 뭐.